မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမအဆုံးဘုရားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါတယ်နိနေဝေမြို့သို့သွားသောယောနဆိုတဲ့ကောင်းစဉ်နဲ့ယောနအခန်းကြီး3အငယ်1ကနေ4ကိုဆင်ခြင်သွားခြင်းပါတယ်အငယ်3မှာထိုအခါထာဝရဘုရား၏အမိန့်တော်အတိုင်းယောနသည်ထ၍နိနေဝေမြို့သို့သွား၏နိနေဝေမြို့သည်အလွန်ကြီးသောမြို့3ရက်ခရီးကျယ်ဝန်းသောမြို့ဖြစ်သည်ပထမအချိန်ဘုရားသခင်ကယောနကိုနိနေဝေမြို့ကိုသွားပြီးတော့နိနေဝေမြို့သားတွေသူတို့ပြုတဲ့ဒုစိုက်အပြစ်တွေကနေနောင်တတရားရဖို့ချင်းချောက်တဲ့ဇကားကိုသွားပြီးတော့မှပြောခိုင်းတဲ့အခါမှာယောနဟာဘုရားသခင်ရဲ့အမိန့်တော်ကိုနာခံမှုမရှိဘဲနဲ့ဆန့်ကျင်ဘက်အရက်ဖြစ်တဲ့တာရှုမြို့ကိုတင်မောစီဘရမထွက်ပြေးသွားခဲ့ပါတယ်အဲ့ဒီလိုသွားတဲ့အခါမှာဘုရားသခင်ကယောနကိုပင်လယ်အထဲကိုတင်မောသားတွေအားဖြင့်ပစ်ချစေခဲ့ပါတယ်ပင်လယ်ထဲမှာနှိမ့်မြုပ်ပြီးတော့တည်သွားမဲ့တည်ပြီးကနေဘုရားသခင်ကငါးကြီးကိုယောနကိုမျိုးစေခြင်းအားဖြင့်တည်ပြီးအန္တရာယ်ကနေကယ်နှုတ်ခဲ့ပါတယ်နောက်ငါးကြီးရဲ့ဝမ်းအထဲမှာယောနကိုဆုံးမခြင်းအမှုကိုပြုခဲ့ပါတယ်ယောနာကနောင်တတရားနဲ့ကျေးဇူးတော်ချီးမွမ်းပြုမှဘုရားသခင်စီကိုဆုတောင်းတဲ့အခါမှာဘုရားသခင်ကငါးကြီးဝန်းထဲကနေပြုမှကုန်းပေါ်ကိုပြန်ပြုမှအန်ထုတ်စေခဲ့ပါတယ်။အခုဒုတိယတစ်ခါဘုရားသခင်ကယောနာကိုနိနေဝေမြို့ကိုထပ်ပြုမှသွားဖို့မိန့်တော်မူပါတယ်။အရင်တစ်ခေါက်ကယောနာဟာဘုရားသခင်စီကနေထွက်ပြေးခဲ့ပြီးမဲ့လည်းပဲဘုရားသခင်ရဲ့အမှုတော်မှာပါဝင်ဖို့ရန်အတွက်ဒုတိယအကြိမ်အခွင့်အရေးရခဲ့ပါတယ်။အတိတ်ကအမားတွေကြောင့်ဘုရားသခင်အမှုတော်မှာပါဝင်ဖို့အရေးအချင်းမရှိသလိုလူအနေနဲ့ခံစားရနိုင်ပါတယ်။ဒါပေမဲ့လည်းဘုရားသခင်ရဲ့အမှုတော်ဆိုတာကထိုက်တန်တဲ့သူမှရှိရမယ့်ယာဒူးတစ်ခုမဟုတ်ပါဘူး။ဘုရားသခင်ရဲ့အမှုတော်အတွက်ဘသူမှအရေးအချင်းပြည့်မီခြင်းမရှိပါဘူး။ဒါပေမဲ့လည်းပဲဘုရားသခင်ကကျွန်တော်တို့အတွက်သူ့ရဲ့အလုပ်ကိုလှုပ်ဆောင်ဖို့ရန်အတွက်သူရွေးကောက်တဲ့သူကိုတောင်းဆိုနေစေပဲဖြစ်ပါတယ်။ဆိုတော့ယုံကြည်သူတိုင်းဟာအမှုတော်မှာပါဝင်နိုင်ဖို့ရန်အတွက်နောက်ထပ်အခွင့်အရေးတစ်ခုရှိနေတတ်ပါသေးတယ်။အဲ့ဒီအခါမှာယောနာဟာဘုရားသခင်ရဲ့အမိန့်တော်ကိုနာခံပါတယ်။ဘုရားသခင်မိန့်တော်မူတဲ့အတိုင်းပဲယောနာဟာနိနေဝေမြို့ကိုသွားပြီးတော့မှဘုရားသခင်ပြောခိုင်းတဲ့စကားကိုပြောပါတယ်။နိနေဝေမြို့ဟာအာရှုရိနိုင်ငံရဲ့တကူးကြီးတဲ့အင်ပါယာမြို့တော်ဖြစ်တယ်။ BC 900စုလောက်မှာမြို့တော်ကိုတည်ထောင်ခဲ့ပြီးတော့မှတိုက်ဂရစ်မြစ်ရဲ့အရှိတ်ကမ်းမှာရှိတယ်။အရှူရီအင်ပါယာရဲ့အရေးကြီးတဲ့ဗဟုချက်လည်းဖြစ်ပါတယ်မြို့တော်ဟာနတ်ဘုရားတွေနဲ့နတ်သမီးအမျိုးမျိုးအတွက်ရည်စူးထားတဲ့ဘုရားကျောင်းတွေနဲ့နတ်ကွန်းတွေများစွာတည်ရှိတဲ့နေရာလည်းဖြစ်တယ်နိနေဝေမြို့ဟာအန်အွန်စရာကောင်းပြီးတော့မှကြီးမားတဲ့မြို့တစ်မြို့ဖြစ်တယ်ဒီနေ့နိနေဝေမြို့ဟာဘာဗလုန်ကနေပြီးတော့မှမိုင်300လောက်ဝေးကွာတဲ့တိုက်ဂရစ်မြစ်နားမှာရှိပါတယ်မြို့အဝင်းက၈မိုင်လောက်ရှိတဲ့မြို့ရိုးတွေနဲ့ဖြစ်ပြီးတော့မှလူဦးရေက 13,500 လောက်ရှိပါတယ်။အလွန်ပဲကြီးတဲ့မြို့တစ်မြို့ဖြစ်ပါတယ်။ယောနဟာကဘာပေါ်မှာရှိတဲ့တကူအကြီးဆုံးမြို့တစ်မြို့အတွက်ပျက်စီးခြင်းနဲ့ပတ်သက်တဲ့သတင်းကိုဘုရားသခင်ရဲ့နှုတ်ကပတ်အတိုင်းဟောပြောရမှာဖြစ်တယ်။ဒါဟာနှစ်သက်စရာကောင်းတဲ့လုပ်ငန်းတာဝန်မဟုတ်ပေမဲ့လည်းဘုရားသခင်မိန့်တော်မူတဲ့အတိုင်းသူလုပ်ရမှာဖြစ်တယ်။ဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့ပတ်သက်ပြမလူမှုအေးဖြားတွေဒါမှမဟုတ်လူတွေကိုကြောက်ရွံ့ခြင်းတွေကြောင့်နှုတ်ကပတ်တော်ဟောပြောမှုတွေကိုအတားအဆီးမဖြစ်သင့်ပါဘူး။ဘုရားသခင်ရဲ့သတင်းတရားနဲ့ကိုတော်ရဲ့အမှန်တရားကိုသေချာပေါက်ဟောကိုဟောပြောရမှာဖြစ်တယ်။ပထမတစ်ခါတော့ငါချိန်ချောက်တဲ့စကားနဲ့ကြွေးကြော်ဖို့ပြောခဲ့ပါလေ။အခုတစ်ခါမှာတော့ဘုရားသခင်မှာထားတဲ့အတိုင်းကြွေးကြော်တဲ့စကားကိုပြောရမှာဖြစ်တယ်။ယောနာဟာပြာခင်စေခိုင်းတဲ့အတိုင်းသူသွားပါတယ်သူဟာအမှုတော်နဲ့ပတ်သက်ပြမကြောက်ရွံ့တဲ့စိတ်တော်တစ်စက်မှရှိမနေပါဘူးဒါပေမဲ့ကျွန်တော်တို့သိထားတဲ့အတိုင်းပဲယောနာဟာနိနေဝေမြို့နောင်တရမှာမဟုတ်ဘူးဆိုတာကိုတော့သူဟာမျောလင့်နေစေပဲဖြစ်တယ်ကျွန်တော်တို့ယောနာအခန်းကြီးလေးအငယ်1ကနေ2ကိုကြည့်မယ်ဆိုရင်နိနေဝေမြို့ပျက်စီးမှကိုယောနာကလှူလာပုံရပါတယ်နိနေဝေမြို့ဟာကြီးမားတဲ့မြို့ဖြစ်တော့3ရက်ခီးလောက်သွားရတဲ့ကျယ်ဝန်းတဲ့မြို့ဖြစ်တယ်ဆိုလိုတာကမြို့တွင်းနဲ့မြို့ပြင်ကိုဖြတ်တန်းသွားဖို့အတွက်3ရက်လောက်ရှောက်သွားရမှာဖြစ်တယ်။ယောနာဟာမြို့တွေကိုတနေ့ခီးသွားပြီးတော့မှအရက်40လွန်တဲ့အခါမှာနိနေဝေမြို့ပျက်စီးခြင်းကိုရောက်မဲ့အကြောင်းကြွေးကြော်ပါတယ်။
သူဟာဘုရားသခင်ပြောခိုင်းတဲ့သတင်းစကားကိုစတင်ပြမပြောဆိုတယ်။ယောနာကနိနဝေမြို့ကြီးပျက်စီးမဲ့အကြောင်းပြောတာကကဘာဝချံအခန်းကြီး19အငယ်25နဲ့29တို့မှာဖော်ပြထားတဲ့အတိုင်းပဲတောတုံနဲ့ဂေါမောရာတို့ကိုဘုရားသခင်ကစီရင်တဲ့အခါမှာကတ်နဲ့မိုးမိကိုရွာစေပြီးတဲ့နောက်မြို့ကိုမောက်လဲခြင်းမျိုးနဲ့ဖျက်ဆီးခြင်းကိုပြုမယ်လို့ဆိုလိုခြင်းဖြစ်ပါတယ်။အနန္တတကူနဲ့ပြည့်စုံတဲ့ဘုရားသခင်အနေနဲ့နိနဝေမြို့ကိုစက္ကန့်ပိုင်းအတွင်းပျက်စီးသွားအောင်ပြုနိုင်တဲ့ဘုရားသခင်ဖြစ်တယ်။ဒါပေမဲ့လည်းယောနာအားဖြင့်ဘုရားသခင်ရဲ့တရားစီရင်ခြင်းတည်ရင်ကိုကြွေးကြော်စေတဲ့အခါမှာရက်ပေါင်း40အချိန်ပြီးထားပါတယ်။ဒီရက်ပေါင်း40ဆိုတာကနိနဝေမြို့အတွက်နောင်တရဖို့အခွင့်အလမ်းပဲဖြစ်ပါတယ်။ဘုရားသခင်ရဲ့ရည်ရွယ်ချက်ကနိနေဝေမြို့သားတွေကိုဘုရားသခင်ရဲ့တရားစီရင်ခြင်းကိုရှောင်ရှားနိုင်ဖို့အတွက်သူတို့ရဲ့ဆိုးညက်တဲ့အသက်ရှင်နေခြင်းတွေကနေနောင်တရဖို့အတွက်အချိန်တစ်ခုပေးထားခြင်းဖြစ်တယ်။ရေစကြည်လအခန်းကြီး33အငယ်17မှာဆိုရင်ဘုရားသခင်ကဆိုးတဲ့သူတွေအသေးခံခြင်းကိုနှစ်သက်တဲ့ဘုရားသခင်မဟုတ်ပါဘူး။ဆိုးတဲ့သူတွေဟာဆိုးတဲ့လမ်းကနေလွဲပြီးတော့မှအသက်ရှင်ခြင်းအမှုကိုသာနှစ်သက်တဲ့ဘုရားသခင်ဖြစ်ပါလေ။နောက်ပြီးတော့ရှင်ပေသူဩဝါဒစာဒုတိယဆောင်အခန်း3အငယ်6မှာဆိုထားတဲ့အတိုင်းဘယ်သူမှမပျက်စီးဘဲနဲ့အားလုံးနောင်တရဖို့အတွက်အလိုတော်ရှိပါတယ်။ဆိုတော့ဘုရားသခင်ကယောနာကိုနိနဝေမြို့ကိုသွားဖို့စေခိုင်းနေခြင်းဟာအပြစ်များတဲ့နိနဝေမြို့ကိုဖျက်ဆီးနိုင်ချောင်းကိုကြွေးကြော်သိစေတယ်လို့တစ်ဖက်မှာလည်းဘုရားသခင်ကနိနဝေမြို့ကိုနောင်တရဖို့အခွင့်အရေးပေးနေခြင်းလည်းဖြစ်တယ်ဆိုတာကိုကျွန်တော်တို့သိနာလေရပါတယ်။ဘုရားသခင်ကသူဖန်ဆင်းထားတဲ့လူသားတိုင်းအတွက်အသက်ရှင်တဲ့ထာဝရဘုရားရှိနေတယ်ဆိုတာကိုသိစေတယ်လို့အပြစ်များနဲ့မာရွေးနေတဲ့လမ်းတွေကနေပြီးတော့မှသူ့စီကိုနောင်တနဲ့ပြန်လည်လာနိုင်ဖို့အခွင့်အရေးတွေကိုလည်းအချိန်ပေးပြီးတော့မှသီးခံဆောင်ဆိုင်နေတဲ့ဘုရားသခင်ဖြစ်ကြောင်းကိုသိနာလေရပါတယ်။ဈာနာဆင်ခြင်ခဲ့တဲ့သူတွေအနေနဲ့ဘုရားသခင်ရဲ့အမှုတော်နဲ့ပတ်သက်ပြီးတော့မှအလိုတော်ကိုဝမ်းမခံပဲကြဆုံးခဲ့ပူတဲ့အချိန်များရှိခဲ့ပူပါသလားဘုရားသခင်ရဲ့အမှုတော်အတွက်ဘုရားသခင်ကဒုတိယအခွင့်အရေးကိုထပ်ပြီးတော့မှပြီးတတ်ပါတယ်118ခုမြောက်သောစာလံအငယ်7ခွန်မှာအသက်ရှင်လျက်ရှိနေသေးတဲ့ယုံကြည်သူတွေအတွက်နှုတ်ကပတ်တော်ကဆူထားတာကငါမသိရသေးအသက်ရှင်၍ထာဝရဘုရား၏အမှုတော်ကိုကြားပြောရအောင်မည်လို့ဆူထားပါတယ်ဂျာနာဆင်ခြင်ခဲ့သူအလုံးထာဝရဘုရားရဲ့အမှုတော်ကိုကြားပြောနိုင်ကြခြင်းအားဖြင့်ဘုရားသခင်ကအသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားသည့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်။